မင်္ဂလာပါခင်ဗျာဒီဗီဒီယိုဖိုင်လေးကနေပြီးတော့မိတ်ဆွေတို့ကိုမျှဝေပေးချင်တာကမတော်ကားတစ်စီးမှာအသုံးပြုထားတဲ့ဘက်ထရီအိုးကိုဘယ်လိုပုံစံမျိုးနဲ့စစ်ဆေးလို့ရလဲဆိုတဲ့ဟာလေးကိုမိတ်ဆွေတို့ကမျှဝေပေးချင်တာပဲဖြစ်ပါတယ်ဘက်ထရီအိုးတစ်လုံးပါဆိုလို့ရှိရင်ပုံမှန်အတိုင်းကတော့ဒါတွဲဖို့ရှိပါတယ်ဒါပေမဲ့ကျွန်တော်တို့ဆက်နှိုးလိုက်တဲ့ဆက်တင်ပြီးတော့နှိုးလိုက်တဲ့အချိန်မှာဘက်ထရီအိုးရဲ့ဘိုးကအနည်းဆုံး 9.4 ပုံဝင်ချင်လောက်ရှိရမှာပဲဖြစ်ပါတယ်ဒီအောက်ကိုကျသွားတယ်ဆိုလို့ရှိရင်တော့ဘက်ထရီကဝင့်နေပြီဘက်ထရီသိပ်မကောင်းတော့ဘူးလို့လည်းယူဆနိုင်ပါတယ်နောက်တစ်ချက်အနေနဲ့ဘက်ထရီအိုးကိုအားသွင်းနေတဲ့စနစ်ဖြစ်တဲ့ charging system ဟာဆိုရင်ကောင်းကောင်းအလုပ်လုပ်လားမလုပ်လားဆိုတဲ့ဟာကိုလည်းစစ်ဆေးလို့ရမှာပဲဖြစ်ပါတယ်ဒါကိုတော့ဘက်ထရီအိုးကိုဒီမာတီမီတာနဲ့ထောက်ပြီးတော့ဘက်ထရီအိုးတစ်လုံးရဲ့ဒီ charging သွင်းနေတဲ့စနစ်ဟာဆိုရင်73ဘုတ်ကျော်နေရမှာပဲဖြစ်ပါတယ်ဒါကိုကျွန်တော်လက်တွေ့ပြပါမယ်ပထမအဆုံးအနေနဲ့ဘက်ထရီအိုးကိုကျွန်တော်မီတာနဲ့ထောက်ထားမယ်မတီမီတာတစ်လုံးကိုယူလိုက်ပြီးတော့ဘက်ထရီရဲ့အနှုတ်မှာအနက်ကိုထောက်မယ်ဘက်ထရီရဲ့အပေါင်းမှာအနီကိုထောက်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်တို့သူ့မှာဘိုးတစ်ခုထားလိုက်မယ်ဗောနော်ဒီမှာဆိုရင်20ဘိုးဆိုတော့သူရဲ့ဒီမတီမီတာမှာ setting တစ်ခုထားလိုက်မယ်လောလောဆယ်မှာ12ဘိုးဆိုပြီးတော့ပြပါတယ် 12.1 ဆိုပြီးတော့ပြတယ်ဒါဆိုရင်ကျွန်တော်တို့ဆက်နှိုးကြည့်လိုက်အောင်ဆက်နှိုးကြည့်လိုက်တဲ့အခါမှာသူရဲ့ဘိုးဘယ်လောက်ကျသွားလဲဆိုတဲ့ဟာကိုဒီနေရာမှာစစ်ဆေးပြရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့တွေးလိုက်မှာပါ71ကြော်ကြော်လေးပဲရှိပါတယ်71ကြော်ကြော်ဖြစ်တဲ့အတွက်ဒါဘက်ထရီအိုးတစ်လုံးကကောင်းတယ်လို့ယူဆပါတယ်အဲ့လိုပုံစံမျိုးကျွန်တော်တို့ကဒီဘက်ထရီအိုးတစ်လုံးကိုအားတူလောင်နိုင်မှုဘယ်လောက်ရှိလဲဆိုတဲ့ဟာကိုအလွယ်တကူမီတာနဲ့စမ်းသပ်လို့ရမှာပဲဖြစ်ပါတယ်နောက်တစ်ချက်အနေနဲ့သူ့ရဲ့ charging board ကိုလေးလာကြည့်ကြရအောင်ဒါဆိုရင်ဆက်နှိုးကြည့်မယ်ဆက်နှိုးထားတဲ့အချိန်မှာဆိုလို့ရှိရင်လည်းသူ့ရဲ့ဘူအားဆိုရင်14.32ဆိုပြီးတော့ရှိပါတယ်ဒါကတော့ဘက်ထရီအိုးကအားနည်းနည်းကျနေတယ်ဗောနော်သူရဲ့အားကနည်းနည်းကုန်နေတာဖြစ်တဲ့အတွက်ချာဂျင်ဘိုးတွေကဆိုရင်14ကျော်နေပါတယ်ကျွန်တော်တို့ကအကျန်းကြီး73ကျော်တယ်ဆိုလို့ရှိရင်ချာဂျင်ဘိုးကောင်းတယ်လို့ယူဆပါတယ်တို့လီဗာနင်းကြည့်လိုက်မယ်ဆိုလို့ရှိရင်လည်းအပြောင်းလဲသိမ်းမရှိပါဘူးလီဗာရှော့လိုက်တဲ့အချိန်မှာတော့တစ်ချက်ပြောင်းသွားတယ်ပြီးလို့ရှိရင်တော့14လောက်ပြန်ဖြစ်သွားပါတယ်ဒါကလောလောဆယ်မှာဘက်ထရီရဲ့အားကနည်းနည်းပဲကျန်တဲ့အတွက် charging system ကအများကြီးပဲအလုံးလုံးနေရတာပဲဖြစ်ပါတယ်ဒါကြောင့်မို့သူ့ရဲ့ဘိုးက14ကျော်နေတာပဲဖြစ်ပါတယ်တကယ်လို့ဒါဘက်ထရီရဲ့အားကပြည့်နေတယ်တော်တော်လေးပေါ့နော်သူ့ရဲ့ရာခိုင်နှုန်းက90ရာခိုင်နှုန်းလောက်ပြည့်နေတယ်ဆိုလို့ရှိရင် 73 ပဝန်းကျင်လောက်ပဲရှိမှာဖြစ်ပါတယ်ဒါကတော့ပထရိုးတလုံးကိုဘလိုပုံစံမျိုးစမ်းသပ်စစ်ဆေးရလဲဆိုတဲ့ဟာကိုမိတ်ဆွေတို့ကမျှဝေပေးခဲ့တာပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ပထရိုးတလုံးကိုလဲတော့မယ်ဆိုလို့ရှိရင်ပထမဆုံးအချက်ကတော့ကားမှာပဲကျွန်တော်ပထမဆုံးစမ်းပြသလိုမီတာနဲ့ထောက်ထားမယ်ပြီးရင်ဆက်ကိုနှိုးလိုက်မယ် 9.4 အောက်ကိုမကျဘူးဆိုလို့ရှိရင်ပထရိုးကကောင်းပါသေးတယ်ပြီးလို့ရှိရင်ကျွန်တော်တို့ဆက်ကိုနှိုးထားမယ်ဘက်ထရီရဲ့ charging stick ကိုကျွန်တော်တို့စစ်ဆေးလို့ရပါတယ် charging stick ကလည်းကောင်းနေတယ်ဘက်ထရီကောင်းနေတယ်ဆိုလို့ရှိရင်တော့ဘက်ထရီကိုအားသွင်းထားမယ်ဒီလိုပုံစံမျိုးဆိုရင်ဘက်ထရီရဲ့တက်တန်းကလည်းရှည်ကြစီပါတယ်ဘလိုအဖမ်းနဲ့ကျွန်တော်တို့မီးတွေစင်တာတွေဘလိုအဖမ်းနဲ့ဒီဘက်ထရီကုန်စီတဲ့ပစ္စည်းတွေတက်စင်တာတွေကတော့ဒါဘက်ထရီရဲ့တက်တန်းကိုတိုးစီပါတယ်ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ဘက်ထရီနဲ့ပတ်သက်ပြီးတော့ဆောင်ရယ်ရှောင်ရယ်လေးတွေကိုဒီဗီဒီယိုဖိုင်လေးကနေပြီးတော့မျှဝေပေးလိုက်တာပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာ